ကျောင်းလူအကျိုးခုနှစ်မျိုးဘုံတန်စေတနာညီညွတ်စွာဖြင့်သာသနိကဝိဟာရကျောင်းတစောင်းအလူစောက်လူသူတို့ကြီးထူးကဲဝံကျိုးရဟန်ကိုကြံကန်ထောက်ချင်းဏိဒံဖွင့်တော်နတ်နိလူဝဲတန်တီတွေ၍လူဝဲမတစောက်အောင်ရ၏မထကြသည်ကိုလဲမလုံကြောက်ရွံ့မတင်ထိတ်လန့်စေ၏ချင်းသည်တိကြဖန်းစားကလူနှိမ့်ဆက်မှုသာတော်သူဘုတ်ပြိအစိတ်ထံပြေမွေနှင့်ကင်းကအစင်းဖောက်ပြန်ဂုံမန်ရခိုင်နတ်မယံပေါင်းဘေးလွတ်ရှောင်၏မကောင်းအိမ်မက်မမြင်မှတ်ဘူးဒီလျက်တတိခိုင်မြဲပြီး၍ဝိပရိနံအောက်ပြန်စိန်ရင်ယူသွချင်းမှရှင်းရှင်းလွတ်ရှောင်ကျိုးဆက်ကောင်း၏နောက်ဘဝပစ္စည်းမဝဲကုဏကဲဘူအရဟတဖို့ဟုတို့ကျေးဇူးလွန်ပြန့်မြူသည်စောက်ဦးလူကြိုးခုနှစ်သည်